အလုံးမင်းမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel ရနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော် Channel ရနေအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ပုံပြပန်းပြရသေးဤနှင့်ကံပွင့်အစီရင်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုတင်ဆက်ပေးတော့မှာတော့ကျွန်တော်နောင်နောင်ပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးရင်မှကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါရစေခင်ဗျာကြော်လီကြော်လီပုံပြပန်းပြရသေးကြီးကိုအနိုင်ယူဖို့ခက်ခဲလီဖြစ်ပါတယ်ဒီရသေးကြီးကိုကျွန်တော်တို့ခေတ်ပညာတက်သိပ္ပံအယူကြီးသူတွေနီးအမျိုးမျိုးနဲ့ပညာစမ်းကြည့်တယ်ကျွန်တော်တို့နိုင်ငံကြီးကြရင်နောက်ဆုံးကတ်ရှုံးတာပဲတစ်ခါတစ်ခါမှစဉ်းစားကြည့်တယ်ဗျသူကထူးခြားစမ်းကြယ်တဲ့ပညာရက်တွေကိုလှစ်ဝက်သိသိစွာနားလည်နေမှန်းကိုလည်းကျွန်တော်တို့ရိတ်စားမိတယ်အဲ့ဒီပညာရက်တွေသူဘာကြောင့်ပေါ်ပြူလာမထွက်ရတာလဲလူပုံပရိသတ်အများရှိမှဘာကြောင့်မို့လို့ထင်းထင်းရှားရှားမပြရတာလဲဒီလှစ်ဝက်စမ်းကြယ်အမခန်းပညာတွေနဲ့ရွှေဖြစ်အောင်ငွေဖြစ်အောင်ကဘာကြုံအောင်ဘာလို့မလုပ်တာလဲအဲ့ဒါအားလဲစဉ်းစားအတော့ကိုခက်နေပါတယ်နိုင်ငံတကာမှာဆိုရင်အဲ့ဒီပြင်ဆက်လက်ကိုစမ်းစမ်းကြယ်ကြယ်ပညာတရက်ကိုရပြီးတက်ပြီးဆိုရင်ကဘာလဲကြတာအားလဲသတင်းစာတွေမဂ္ဂဇင်းတွေမှာလဲအထင်ရှားဖော်ပြခံရတယ်အကုန်ဒီအရှိနိုင်ငံအကြီးအကဲများတော်ဝင်ပညာရှင်များအားနေဂုံပြုတ်ပြီးတော့ချီးကျူးမှုဖိတ်ခေါ်ဧည့်ခံမှုတွေကိုလဲလိုလိုလားလားလက်ခံလိုရှိကြတာပြီးတော့အဲ့ဒီပညာရဲ့ဝင်ငွေနဲ့တက်သက်စာထိုင်စားလို့ရအောင်ကဘာလှည့်ပြီးတော့ရှာဖွေကြအခုကျွန်တော်တို့တွေ့ကြုံနေရတဲ့လူထူးလူစန်းပုံပြပန်းပြရသေးကြီးကတော့အရက်ထဲမှာလဲနာမည်မကြီးခြင်းဘူးမြန်မာနိုင်ငံမှာလဲမထင်ပေါ်ခြင်းဘူးနိုင်ငံတကာမှာလဲကဘာမကြော့ခြင်းဘူးသူကတော့သူနေတဲ့တင်းကျိုင်းကုန်းဇေယျပေါ်ကနေအရေးကြုံဒုက္ခရောက်နေလို့တနည်းအားဖြင့်သူ့ကိုယုံကြည်အားကိုးလို့လာရောက်အကူအညီတောင်းပါပဲသူကလူကြည့်အကဲခတ်ပြီးတော့လိုအပ်တယ်လို့ကူညီပေးတာအဲတခုတော့ရှိတယ်ဗျသူ့ကိုမခံခြင်းအောင်ကလိလို့မရဘူးသူ့ပညာကိုကလိတယ်လို့လို့ရည်တယ်လို့လို့ထဲတလို့လို့လောင်းတလို့လို့ပြောင်းတလို့လို့လုပ်ရင်တော့အဲ့ဒါကိုမခံချင်ကြီးနဲ့သူ့ပညာဘိုင်းကနေကောက်ွယ်ရောအတဏီအဖြစ်မယုံလို့ပညာလာစမ်းတဲ့သူတွေကိုလည်းသူ့ပညာနဲ့ဖိပြီးတော့ခြေပစ်လိုက်တာအဲ့ဒါမယုံမှုဆိုပါဦးမယုံလို့ကျွန်တော်တို့ကလည်းသိပ္ပံတက်ခွဲခန်းမှာသူ့ကိုလုပ်ရင်ရမလားလို့တော့မစမ်းသက်နဲ့တက်ခွဲခန်းပောက်ကွဲပြီးတော့အကုန်မာလကီးယာဖြစ်ကုန်မှာအဲ့ဒါကြောင့်လည်းကျွန်တော်တို့ကတော့သူ့ကိုရှင်ပြန်ပညာစမ်းတဲ့အဆင့်ရနေသူ့ဘာတွေတက်တယ်လဲဆိုတာကိုအနီးကပ်ချင်းကပ်ပြီးတော့သူ့တေသနာလုပ်တဲ့သဘောနဲ့စူးစမ်းလေ့လာနေပါတယ်အခုလေကိစ္စတခုကပေါ်လာပြီလေကျွန်တော်တို့ရဲ့တငယ်ချင်းတယောက်ရဲ့ကိစ္စသူ့အမိကတော့ကိုကံကောင်းပွင့်တဲ့အသူကလည်းဘွဲရပညာတတ်တယောက်ပဲအသို့တော်လေလကစားဝင်တဲ့အလုပ်ကိုလုံးဝစိတ်မဝင်စားဘူးအဲ့ဒါကြောင့်လက်ဖက်ရည်ဆိုင်တစ်ဆိုင်ဖွင့်နေငွေရင်းကလည်းရှိတော့သူ့လက်ဖက်ရည်ကြိုက်သူတွေကလည်းအုံဝိုင်းနေတာပဲနံပြားဤကြကွေးမုံမျိုးစုံကျွမ်းကျင်သူကိုရှာဖွေပြီးတော့ခေါ်ထားတယ်လက်ဖက်ရည်ကိုချိုကျပေါ့စိတ်ကြောက်ပရောင်းတိုင်ကြီးမော်ဒန်ကဏဝင်လက်ရာဆုံးဖြောနိုင်တဲ့ကျွမ်းကျင်လက်ဖက်ရည်ဖြောသမားကိုဈေးကောင်းပေးပြီးတော့ခေါ်မွေးထားတာအဲ့ဒါမိုးလင်းကနေမိုးချုပ်သူ့လက်ဖက်ရည်ဆိုင်မှာလေလူပြစ်ရှမ်းနေတာပဲစနေတနင်္ဂနွေဆိုရင်ဧည့်ခံပွဲလုပ်လို့သူတွေအစည်းအဝေးကျင်းပလို့သူတွေအမှတ်တရပွဲကျင်းပလို့သူတွေများတော့အချိန်ပိုင်းငှားရမ်းနေဧည့်ခံပွဲများပြုလုပ်ကြတယ်ဇပွဲတို့များကလည်းအမျိုးသမီးတန်တန်လေးတွေစကားပြောလဲယဉ်ကျေးချိုသားတယ်ဧည့်ဝေလည်းကြည်ပြွန်းတယ်တွက်လက်ချက်ချတယ်လေလက်ဖက်ရည်ဆိုင်နာမည်ကတော့ကံကောင်းပွင့်တီးဟောင်းတဲ့ဆိုင်ဖွင့်ပြီး6လကြာမှအိမ်အစ်စောက်နိုင်ရဲ့အိမ်ကနေတိုက်အိမ်ဟောဖြစ်ချင်တော့ကြည့်ကံကောင်းပြီးရင်ပွင့်ရင်နဲ့ကနေကံမှိန်ပြီးနစ်ချင်တော့လေသူ့လက်ဖက်ရည်ဆိုင်ဖွင့်တယ်လမ်းဟိုဘက်ထိပ်ဒီဘက်ထိပ်မှာလူမျိုးချညီကိုနှစ်ဦးကကိုကံကောင်းပွင့်တဲ့အပြိုင်လက်ဖက်ရည်ဆိုင်အပြိုင်လာဖွင့်တယ်သူတို့နာမည်ကတော့မာမတ်နဲ့ဟူစိန်နဲ့ချမ်းသာသလားတော့မမင်းနဲ့ဗျသူတို့အမိနဲ့လက်ဖက်ရည်ဆိုင်ခွဲတွေကိုမနေဘူးအဲသူတို့ညီကလည်းငါးပွဲရငါးစားချတဲ့စီးပွားရေးသမားတွေစီးပွားရှာရာပြိုင်ရာမှာသူတို့ကလည်းဘာတို့မျက်နှာကိုမှမကြည့်ဘူးသူတို့ကတော့ကံကောင်းပွင့်ရဲ့လက်ဖက်ရည်ဆိုင်ဖွင့်ရနေရာအချက်ချလဲကြလူလဲစီကားပြီးတော့သုံးနိုင်ဆွဲနိုင်တဲ့လူများစုနေထိုင်ရာဖြစ်မှန်းကိုလည်းသိတာကြောင့်အဲ့ဒီနေရာမှာလက်ဖက်ရည်ဆိုင်ကံကောင်းပွင့်တစ်ဆိုင်နဲ့ရှိမှန်းလည်းသိပြီးစီးပွားဖြစ်မှန်းလည်းသိတယ်။ဟိုဘက်ထိပ်ဒီဘက်ထိပ်ညှက်ပြီးတော့အပြိုင်လာဖွင့်ကြတာပဲဖြစ်ပါတယ်။နှစ်ဘက်ကြမှာတော့ကိုကံကောင်းပွင့်ရဲ့လက်ဖက်ရည်ဆိုင်ကရောင်းအားကျသွားတယ်။စားသုံးသူကလည်းပြန်သွားတာကိုအဲ့ဒီမှာမာမတ်နဲ့ဟူစိန်ကပတ်စံချမ်းသာတော့ဆိုင်နဲ့ဆိုင်ကိုပြန်နေအောင်လို့သာသာနာနာလှုပ်ထားတာ။ခောက်ဆွဲနဲ့ထမင်းဒံပေါက်ပါတွဲလိုက်သေးတော့လေရေရှည်မှာတော့ကံကောင်းပွင့်လည်းကွဲရောအခုတော့မိုးလင်းရင်လူစီခုံပြည့်နေတဲ့ကံကောင်းပွင့်ရဲ့လက်ဖက်ရည်ဆိုင်ကတော့ပုံမှန်ဖောက်တယ်ဒီလူရင်းကလွဲပြီးတော့တိတ်ပြီးတော့မလာကြတော့အဲအဲ့ဒါကလည်းဝင်ငွေနေလာလို့ဝန်ထမ်းမင်းကလေးတွေကလည်းထက်ဝက်ရော့ပြီးတော့ကံကောင်းပွင့်တို့လင်းမရပါအလုပ်သမားနေရာမှာကူနေရတယ်အကြရင်တော့ဆိုင်မှာရောင်းရမယ်အခြေအနေဖြစ်နေပြီလေဒါနဲ့ပဲကံကောင်းပွင့်ကကျွန်တော်တို့လာပြီးတော့တိုက်မင်းတယ်ဘလို့လုံးရင်ကောင်းမလဲကိုယူပါရဟမ်လက်ရှိဆိုင်ကိုသူ့ထက်ပိုသားနာအောင်ပြင်လိုက်ရင်ဖောက်တယ်ဒီစိတ်ဝင်စားပြီးတော့ပြန်လာမှာပေါ့ကွာမင်းလက်ဖက်ကြီးကလက်ရကောင်းပြီးသားပဲနာမည်ရှိပြီးသားပဲဥစ္စာကိုတော်သူကလည်းဝင်ပြီးတော့အကြံပြုတယ်နောက်ကလိုက်နိုင်တဲ့ငွေအားမရှိဘူးကိုယူပါရဲ့ဟာဒါဆိုလဲနေရပြောင်းဖွင့်လိုက်ပါလား
第二样料嘞，等养人嘞，便宜吧，为啥？啊，啥时候养来哟？妈妈都会啊，养人都是表娃嘞，你那些呢，等等啊，外娃没留，拉表多来一遍。哦，第六拉过，那啥子着第二样，细胞也龙眼阿龙，啊，把你等起来都宝贝过。啊，这个着，六秒家里来跳舞，我过比着没爱情目标。西瓜一龙眼里变五毛郎，老白奶妹，四牙刚大妈刚变娘新娘的对，两娘北王过右半的过大路呀。阿里妈呗，见到路阿嘞，旁边半边也得有，别比着第二来的。哈，过刚刚没，阿表吧过右吧，这要着西那边，阿不流浪人，旁边半边也得有，说了阿边，阿旁边半边也得有呀，都阿爬龙边，阿里也得有呀，干米呀变娘新路路子阿边，哎，都阿龙来三姐按二五讲的，双眼三阿瑞变娘瑞西。看下也站的呀，你变价多的西瓜业务，阿里也得一年当面比着过年当晚咯，家内里面路都来边，啊好了边，他说的过年咱嘛过有吧呀喏，哎，今朝就比着没三几面边，偏那一年说的喏，看下我靠多比着对边面，哦，偏偏西子嘛边过有吧呀喏，阿里路呢，今朝呢过大路那屋，旁边半边也得一米点的太阳，太阳空拉开吧，哎，今朝都要多的钱也得一双三年，阿让呢今朝都啊趁少你家了不？上了来家里打边，打那边谁一年六年打那边我吧哟。啊，也对，啊，怕龙哥，没别的有那边啊。啊，没弄那个那个，也对，也很熟了。没弄龙，我记家里啥的路，不漏不浪我用东家呢。你龙就把房啥了，没铺过。也对，也很熟了。送上人，上人呢？你送六千六，灭大不大的。啊，六千六，咱嘛钱大把子，别人肯定给你嘛子，地龙灭大不坏的。别人呢，送的路啥人碰不着。大哈地又看了当天这样看大马不谋了。大家把我那经验弄啊天天面大说啥东西骗的。地路那龙东亚的路啥人啥人嘞那啥都可那的。没面的不哇哥哥哥没把你的不哇修啊的过路啊大路也。啊修来修啥来啥不表一直一没这样修路请路比路拉给啊拉表。啊地路表路嘞旁边半边也得一路。这路都是高离差不没有。不满大门哪有我可现在人得要买的路漏你了。啥路道路比马为啊在哪里没有啥么拉过啊就多松间很间啥了没铺边。哈哈哈哈姐姐来的什么一伙人打的过没有路阿古都讲路不过来你挂带挂啥的马里碰个面昂路啥比的松间很间谁在哪里追了过路我都能讲言啊这样啥路碰你也没拉边啊标着来面马路没有的。不打怕打为呢给你这男人家变那里阿拉个破家讲呢朋友也很也对手了那人培养性过了面积也在亚的马里有手把面壁你打干嘛趁阿弟呢送啥了过哎阿里送嘛你打也阿尼的呢把我拿也阿尼的地拉也阿尼的呢你问比了通谋你了过阿里送件很件阿秋为阿件无也很淡啊也对多少人面啊送路啥啊啥的路啊谁刚谁的哪里啥啊阿路路碰个面呢过哎嘞没有路路那了本东的我自己就跟没搞你啊没杀了来搞嘛嘞。他妈嘞够多啊没阿古都来哦年年那飘飘要嘛我过。哎哎没有啥等年亏的追了嘛他们接住很接住地比了航波压上波压我没过。给过哦哦哦哦那不嘛路边片没江上亏的拉架拉架杀架嘿。旁边本家也得一样咯见到路那屋阿妈那爸妈那呢那边阿妈站表叔比的那么咯。特别是送行者庙屋咯，丁家开庙啊，他那些腰酸的追来吧嘞。丁家开我讲嘞，那都是啥地啦？这一一米追呢呢，米长刚刚比着，哎呀，把呀低价嘞。给，把别的那下贱路、林子路骗你家了嘞，表咱毛。也都有妹子啊，细路边，啊没哪讲的，啊偏偏要浪妹边，妹边，啊也对，你把弄过，走路对门的嘛那边，啊刚没么路边。啊没看那路谁送人嘞来的对来家不过。没路嘞拉吧拉吧奥就看比着扣了好吧。我路呢我到嘛阿路偏压了到嘛路我呢扣够看路啊过。啊也对你表过。西方一家生你的我变得啊这对一路变压把你路也压嘛拉边。啊压了哈压了过没压了哈没要。啊怕了一边心里有路三嘛边没受三嘛呢。第六系列里过。可把西瓜也出场家里头，我别娘的，老路没有里过路呀，没有生啥哩。可把西瓜也蹦蹦叫，老大啥东都来路来啥，哪个啥哩没铺过。大庙老里头，可把路强大一点呢，可把南岸也他妈的也，谁管个啥建路呗？谁管别娘别人们喊闹嘞，怪了不过。阿里阿怪我，我路对娘讲嘛，
白表那个中院叫我三年的一对啊，不露露比着帅点路亚马来过。啊，姐姐来这边啊，叫着我来个把西瓜叶加三年了，帅点被我，西烟被我一对有拉美的毛铺边。家老边给点路亚路奶奶，啊，对上这的脑对见路拉美的，哼。哦，他拉过，后天他。啊，第六系列啊，路路爷，路的要大妈毛西瓜叶破鸡的苦啊，西瓜叶有漏的。都老爱啊，他妈阿西瓜又大单身多。阿古都见到西瓜叶老了，没啥阿西瓜没讲到，一时间就到但眉目了。阿古都那心眼的，没他妈木那心眼的，没单身那心眼老的，西瓜叶了，阿里阿古都独自爱木匠。计划前大人呢，看哪位过，便比了价码的。阿都我不留白对立苗，边伢先算阿些嘛嘞，给路没有，怕压到给路没有过。哎，他妈阿西瓜，讲到但木院长呢，老干啥到的都没有。西瓜叶人家人，他那地了边伢呢，给路压来过。阿达阿罗干恁多路撇下来，讲伊没。干恁呢说啥嘞？老恁那有表了。哎，他没有家人呢，干边面路压来过。干面看下都心结担心，担心的路，阿脸面就得要么细的。哎，阿达阿罗站在那边，提站在那屋来对路，干讲恁那包，阿查包过。啊，一对老白路压来没了。啊，钱当我拿过。啊，干面阿妈呀，哎。干面啊，那些没些啊，那老白路哑巴的瓜，钱大啊，那老白路没哑乌瓜，钱大啊，老阿妈罗，俺来毛铺，哎，都别伢呢，衰龙那边，啊，第六边也得意，给啥第六阿边？阿里那就那罗阿罗，等眼前过刚刚半夜，那配衣裳叫阿尼闹松，台北一边包拉的西瓜叶加生呀，都你哑乌，我呢包外边，俺宁看阿妹请你叫我表表来点看嘛罗，也得意啊，刚得年年老你娃的，哦，第六拉瓜，后代表阿里路骗你了。阿达也得一老辈人嘛，啊，三姐妹来过，哈，阿妈罗没看目过好了，啊，三姐妹来过，真的不奥秘嘛那边，啊，三姐妹路表妹妹来过，撒娇撒人呢，看金伟又被老你的也得没扑过，哎，过路老钱老没老钱的，多讲那话过了，这场问题啊是的，面面讲过都过了，也得一罗，今朝都也穿戴是夸张嘞，阿爹毛头大呢，今朝都那屋嘞。爸妈边没表达到位，对人讲话呢，一面边脱开呀的，没脱路啊嘞，没撇步嘞。啊，讲话着，双肩很见面，都话傻逼，捧根芝麻你家嘞，对人亏硬讲话，这老多那屋面上都开开呢，俺的姐姐弟你家那边。啊，那着你嘛着，这老多呢，嘟嘟，那非也真心，过刚刚半夜吧，半夜半夜也得有事呀，对人是也够要喇叭的。也对，后年啊，这老身边嘞，那非也真半心，过刚刚半夜都话外边。后面半边也得一样咯，西瓜叶能加皮，西边暖了也骗你的，过刚刚不用，对对恰恰记。过刚刚不用嘞，有时候半熟，后面半边也得有记皮咯，西边的路细腻吧嘞。刚刚不用没拉过，好给吧，看见？没把叫干那边咯，西瓜叶加的嘞，对了。啊，边也生意要了路啊边，啊，都边也过边里过，边也嘞兄弟拉外边，他也要内人先可以了。啊，老庙里头，一弄啊路头，青白皮头，没老内毛边。哎，啊，苦了杨伟嘛讲咯，青玻璃了哟，拍下对下老古不老内也拉过，没老内毛边。啊，爸讲来过，三年路吧。啊，我的青路不过，三年路一股倒的，一倒到三步捏的速度路不。三年三股阿迈步，老么别也无过。三年里里阿里三股靠我吃单身皮头，拍下什么电压里，代替电压里了哇哎，当年没生有你比着拉盘呢，拉盘也生，那生也半仙啊！你哥严肃的好拉过，啊好吧这边，哎，侬你也没拉包过，看没？把来也得意，哎，面马路表演呢，侬你也假的，体力路靠来过，侬你也假人，假你也半比着假拉包过，没看那我老内们拉毛钢板，老板们也得意看没？哎，讲没？没把他们欧中老板们留个着，硬要硬，没硬也苗拍 CEO 呢，当拍 CEO 你妈！欧爷苗老阿妹，阿里爷苗内嘛，得打里滴滴里那生活，但月手内恰恰被阿妹，起码别生那个家了。好给吧，看苗，一边人喷那洋葱巴嘞，吃到不及格的吃，哎，没生一百个，问兰兰你的帮我，生意白白傲气嘛，烫叉阿妹，哎，边人不是苗种表里的面南面做巴嘞，不及格的吃过，生意伢白面嘛，哎，面面当吃也没过。好给吧，看苗，一边人嘞，杀人可叽叽的哭，问我嘛，吃也没。不露啥人嘛嘞，也得一个名。哎，啥人啊？咯，三年文了都蛮的名，钱大也没说的啥人没。啊，你啥人呢？不记高哦，这年过年你们呢？
ခုနနာဤကွဲနဲ့ကိုးနာဤကြားတောက်ကြအခါမင်္ဂလာအချိန်မှာချိန်ရမယ်ကွဘီရင်အိမ်ရဖျားရှင်ကိုရောရှင်တိဝလိကိုရောမြတ်ကြီးကိုပါအဖဘိုးဘိုးအောင်နဲ့အဖအောင်မင်းကောင်တို့ရည်စုပြီးတော့တည်တင်းငါမျိုးရေချမ်းစင်မီကတ်လို့ပြီးတော့ပူဇော်ရမယ်ဟုတ်ကဲ့ပါခင်ဗျာအေးဘီရင်ဖျားရှင်ကိုဘီရင်ပရိကြီးဆက်သက်တော့ရုပ်ဘီရင်မြစ်တာပုအပြိုင်ဆိုင်များပါជីဝချမ်းသာပါစေလို့လိုလိုလားလားနဲ့ပုအ
ကိုနေ့စဉ်ရွတ်ပြီးတော့ဆိုင်ဝါးကိုနန်းသားကြီးဖြန့်ပေးလိုက်။ကဲငါလူကြီးသွားတော့ကွာ။ငါပြောတဲ့အတိုင်းလုပ်။ကျေးဇူးပါဘာရသေးကြီးခမညာ။ကိုကန်ကောင်းပွင့်ရတော့အဲ့ဒီလိုပြောပြီးတဲ့နောက်ငွေ1005ရွက်ကိုရသေးကြီးကိုလှူလိုက်ပါတယ်။မောင်ကန်ကောင်းပွင့်ခမညာဘာရသေး။အဲ့ဒီငွေ9000ပြန်ယူသွားကွ။ခမညာဒါအဘရသေးလိုရာသုံးမို့ပါ။ဒီမှာတကားကြီးအဲ့ဒီငွေ9000ကိုမနှက်ဖန်မင်းဆိုင်ရှိမှလာရက်မဲ့ယဟန်တန်ကကိုရင်တီလာရှင်တရောင်းစားကြုံရ9ဦးကိုလှူလိုက်ကွပြန်တော့ကွကိုကန်ကောင်းဝင်ရတော့ရသေးကြီးပြန်ပေးလိုက်တဲ့ငွေ9000ကိုအာနာပါနာနဲ့ယူပြီးတော့ဥချကတော့ပြီးပြန်လာခဲ့လိုက်ပါတယ်အင်ုံပြန်ရောက်တာနဲ့မြောက်ဖက်ချန်စီယိုနဲ့တောင်ဘက်ချန်စီယိုအဆက်မှာအုပ်ရည်မြောင်းတော့ပယံသမားများနဲ့ချက်ချင်းပဲလှုပ်လိုက်တယ်အပြီးတော့ရေသွင်းတယ်ပြီးတော့စပယ်ရှယ်အော်ဒါအပ်ထားတဲ့တရောင်းခန့်ရှိတဲ့တက်ဆုံရွက်ဆုံလေငယ်နှစင်းကိုရေမြောင်းတွင်းမှာချထားလိုက်ပါတယ်လေငယ်နှစင်းကတော့ရေမြောင်းထဲမှာလေအရှိန်နဲ့အရှိအနောက်သွားနေတယ်။သွားနေတဲ့ပုံကလည်းမြစ်ချောင်းထဲမှာလှေသွားနေတယ်လို့ပဲဗျ။ပြီးတော့ပကြီးစရာကြီးဦးမြတ်မင်းဟန်ရေးဆွဲထားတဲ့ဖက်နှက်ရောင်စုံနဲ့ချက်တော်များဆိုင်ဘက်ကိုလှည့်ဝင်လာနေဟန်ပကြီးကားကိုတော့ဘယ်ဘက်အခြေမှာထောင်ထားလိုက်တယ်။ပြီးတော့ပြုံးရည်နေတဲ့ဗစက်မျိုးစုံပါဦးကောင်းမျက်နှာပကြီးကားကိုတော့ညာဘက်ချမ်းမှာချိတ်လိုက်တယ်။အဲ့ဒီနောက်ဆိုင်ထဲဝင်လာသူမှန်သမျှချမ်းသာရမယ်ဆိုတဲ့ချွေရောင်စာလုံးနဲ့စာတန်းကြီးကိုတော့အဝင်ပေါ်မှာတပြေပန်းနဲ့ချိတ်ပြီးတော့နှက်သာဖျန်းလိုက်တယ်။အချင်းရတော့တနင်္ဂနွေနေ့9နာရီခွဲရသေးကြီးအလိုရတောက်ကြအခမင်္ဂလာအချင်းကျွန်တော်တို့ရောအလုသမားများပါဝေကောင်းစားလာများဝေ့ပြီးတော့အိုးစီဝိုင်းနဲ့တင်လိုက်ကြတယ်လမ်းသွားလမ်းလာတွေကလည်းအုံခဲကြည့်ပြီးတော့ပြုံးနေတဲ့ဗစက်မျက်နှာများဖက်နှက်ချက်တော်များနဲ့စာတန်းကိုဖတ်ပြီးတော့သဘောကျဝေဖန်နေကြတယ်ဆိုင်းဘုတ်ကိစ္စလည်းပြီးရောအင်ရှင်ဆိုင်ရှင်ကိုကန်ကောင်းပွင့်နဲ့သူဇနီးဒေါ်နီလာမြင့်တို့လင်မယားကတော့အိမ်ပေါ်ထက်မှာဗုဒ္ဓကိစ္စကိုလုပ်နေတဲ့အချင်းအလိုလေးအံ့ဩစရာကောင်းလိုက်ပါပြီပကြီးကားနဲ့ဆိုင်းဘုတ်ကိုဝိုင်းကြည့်နေကြတယ်လမ်းသွားလမ်းလာခီးတဲ့များတော့ဖက်ကြည့်လို့လည်းပြီးရောတခါလေလဖိတ်ရည်ဆိုင်လေးကိုတန်းစီပြီးတော့ဝင်လာကြရောဗျပေါ်စိန်2ဟဲ့ချိုစိန်ရှယ်3ပါစယ်ပေါ်စိန်1ရင်းနှီးချပါဗျအလာပြီးလာပြီးဆရာကြီးအာချမ်းသာအောင်အားပေးကြစို့ဟဲ့အံ့ဩစရာပဲဗျဆိုင်ထဲမှာနေရမလက်အောင်လူပြည့်နေတာအလုံသမားတွေဆိုတာလည်းလက်မလဲဘူးဗျသူတို့မနိုင်လို့ကျွန်တော်တို့တောင်ဝိုင်းကူပေးရတယ်အဲ့ဒီအချိန်မှာကိုကန်ကောင်းပွင့်တို့ဖျားကိစ္စအဋိဌံကိစ္စပြီးလို့ဆင်းလာတော့ပြည့်နေတဲ့လူအုပ်ကြီးကိုကြည့်ပြီးတော့အရန်ကိုပဲလင်းရောမရရောအံ့ဩဖြစ်နေကြတယ်အကျွန်တော်နဲ့ကိုတာတို့ကတော့ဝမ်းသာလွန်းလို့သူတို့လင်မယားကိုလက်မထောင်ပြလိုက်ရောအားရကျင်တဲ့ဆိုတာပြုံးနေလိုက်ပုံများဗျာတို့တို့ပြောရရင်တော့အဲ့ဒီတနင်္ဂနွေနေ့တောက်ကြအခါမင်္ဂလာအချိန်အားစပြီးရောင်းပန်းဝယ်ပန်းကောင်းလိုက်ပုံများတော့ဟိုးရင်ကလေးအတိုင်းပဲအတူညီဝိဆုံဝေအမျိုးသားအမျိုးသမီးများနဲ့ရွှေလန်းငွေလန်းပွင့်သွားရောဗျဘသူမှလည်းသူ့ဆိုင်ကိုပြိုင်လို့ကိုလိုက်လို့မမီတော့အခုတော့ကံကောင်းပြီးတော့ပွင့်ပုံများတော့အားလုံးရဲ့မျက်နှာပေါ်မှာရောင်စုံအပြုံးပန်းလှများနဲ့ဝေဝေစီးနေတာဗျတနေ့တော့ပုံပြပန်းပြရည်သေးကြီးရှိရဘူးကိုကံကောင်းပွင့်တော့လင်များနဲ့အတူကျွန်တော်တို့လူပွဲပစ္စည်းများနဲ့တွားရောက်ကြတော့ကြရင်ကျွန်တော်ကမေ့ရောဗျရည်သေးအဘာတော့ကွာရည်သေးပညာလည်းစွမ်းလာ ਈ လားဗျငါစွမ်းလို့မဟုတ်ပါဘူးကွာကံကောင်းခြင်းကံကောင်းအောင်လှုပ်ယူကြလို့ပါဖရာတရားတန်ကနဲ့မေတ္တာရဲ့ဂုံကျေးဇူးကိုအောင်းမေ့ပြီးတော့မမေ့မရောလှုပ်ကြပေါ့ရည်သေးအဘာတော့ကွာလူရှာရှည်ရဟမ်ဘာလို့ရေမြောင်းလုပ်ပြီးတော့လှေကိုဆွဲချရတာလဲဗျအေးဒါတော့ဒီလိုကွာနို့ညက်ကိုပဲ့တဲ့ညီလို့ခေါ်တယ်ကွာအညီမှကြာညီကိုကြာနို့ညက်နေရင်ညစ်ချချောင်းကြာညောင်းကြာလုပ်ပေးရတယ်အဲ့ဒီလိုလုပ်ပေးလိုက်ရင်နို့ညက်တံပျောက်ရောကွာနို့ညက်တံပျောက်ပြီးတော့လက်ဖက်ရည်တောက်နေတဲ့အပြုံးမျက်နာတွေရေရောင်စုံဖက်နှက်နဲ့ခြေထောက်တွေရေလာချင်းအောင်ဆန်းဆန်းလေးစီရင်ပြီးတော့နမိတ်ကောင်းအတိတ်ကောင်းစာတန်းချိတ်လိုက်တော့တောက်တဲ့သူတိုင်းချမ်းသာမြည်ဆိုတဲ့နမိတ်စကားကိုမင်္ဂလာစကားဖြစ်လက်ခံရာနေယတနာ3ပါးဂုံကျေးဇူးနဲ့ကံပြန်ဖြည့်လို့ကြီးပွားလာတာဒါကြောင့်လဲကံမြင့်ခြင်းရင်ယတနာ3ပါးနဲ့ဖယားဂုံတော်များကိုယုံကြည်စွာနဲ့ကိုးကွယ်ပြီးတော့ရွတ်ဆိုကြတော့ငါသားငါသမီးတို့ကြီးကျွန်တော်ခြံနေရနေအခုတင်ဆက်ပေးခဲ့တဲ့ဇလံလေးကတော့ပုံပြပန်းပြရသေးကြီးနဲ့ကံပွင့်အစီရင်ဆိုတဲ့ဇလံလေးပဲဖြစ်ပါတယ်နောက်ထပ်လဲဘလို့စိတ်ဝင်စားဖွယ်ကောင်းတဲ့အကြောင်းအရာဇလံတွေကိုထုတ်လင့်တင်ဆက်ပေးမယ်ဆိုတာစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခမညာနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခမညာ